အားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးကိုကျမတို့ရဲ့ဘဝဆံများတီဗီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့စီပင်ကြီးရာစာဒရိတ်ကိုအကြက်တွေးစီခဲ့တဲ့သူရဲကောင်းလက်ရပြန်ကြီးတောင်ကိုပြပြပေးကြပါတယ်လက်ရပြန်ကြီးကအင်းဝသူရဲကောင်းလို့ဆိုပေမဲ့လေမော်တယောက်သာဖြစ်ပါတယ်ရာစာဒရိတ်နဲ့အမျိုးရင်းခောက်ခောက်တောဆက်သူလည်းဖြစ်ပါတယ် အမျိုးရင်းဖြစ်ပေမဲ့လေရန်သူတွေဖိအားတွေအကြောင်းရှိပါတယ်လက်ရပြန်ကြီးရဲ့ဖခင်ကရာစာဒရိတ်ကိုအမြဲဆက်ကျင်ပုံငယ်နေခဲ့သူညောင်မြစာလောက်ပြဖြစ်နေရကြောင်းမှာဖတ်စာအုပ်ထဲကစီချင်းတိုက်ပွဲစကားပြေမှာရာစာဒရိတ်ကိုရှုံးလို့နေနေတိုက်နိုင်ခဲ့တဲ့ပြီးနွယ်ကတော့လက်ရပြန်ကြီးရဲ့မွေးချင်းတူပဲဖြစ်ပါတယ်အဖေဖြစ်သူညောင်မြစာလောက်ပြကြောင့်ငယ်စဉ်ကလေးကစစ်ပွဲတွေနဲ
ရာဇာဒရေကသူ့ကိုသူကပြုလိုက်မှာမဟုတ်လို့ထင်မဲ့ခဲ့တာကြောင့်ဖြစ်နိုင်ပါတယ်။လက်ရပြန်စီကဘယင်မိခောင်ရဲ့ကင်မဲတော့မင်းကြီးစွာစောကလက်ထက်ကပဲပြင်းမျိုးစားဖြစ်ခဲ့ပါတယ်။သူကိုနာမည်ကြီးစေခဲ့တာကတော့ဘယင်မိခောင်နန်းတက်စာပြင်းမျိုးတိုက်ခွဲကြောင့်ဖြစ်ပါတယ်။အဲ့ဒီအချိန်ကဘယင်မိခောင်ကနန်းတက်စာဖြစ်တာကြောင့်နန်းရွေးဩဇာတိဆောင်နေခြင်းဖြစ်တာကြောင့်အင်းအားနေနေတဲ
Pimyoko Yoshi Lavari. Pimyoka Hanauri Gani Inwago Toyama. Along a tata tari mua. Yari Mikabima Shiretra. Shila Kola a Sibira Mule Pipari. Pimyo Tarani. Inwa Nibiroka Suin Yavari. Tago Tire Lea Piatiga. Omyo Yu Tomyo Niko. Senita Kaika Pupin Tagavari. Yasa Tria Teddy Chita Larago Tirani. Lea Piatiga. Ludu Jacarigo. Nuringo Twinpi.မျိုးရင်းကိုသွင်းပြီးမျိုးရကောက်ကိုပိတ်ပြီးတော့ကုခံမှုအသင့်ပြင်ဆင်ထားပါတယ်။ဒါပေမဲ့မိုတက်တွေကအခိုင်အကျပြင်ဆင်ထားတဲ့ပြီးကိုမတိုက်ခဲ့ပါဘူး။ပြီးကိုတိုက်ခဲ့ပေမဲ့အင်းဝါကိုဆက်မချနိုင်ပေ။ရက်တန်ကြကအင်းအားလျှော်နေမှတိရတဲ့အတွက်ကြောင့်ပြီးကိုမတိုက်ပဲကြောသွားကြပါတယ်။အဲ့ဒီလိုချစ်တဲ့ရင်ရာစာတရရဲ့သမီးတော်တလားမီကြောင့်မကျမ်းမာတာကြောင့်ခေါလုံးကြဆိုတဲ့အရှက်
Somahari Tago Wintai Parore, Amamatin a Taikanyari Adra, Somahari Tapia Twagedalu, Momentamigo, Pansi Line Mari, Tatsuko Quetoga, Momentamigo, Inwago, Lue Pusegega, Korangaro, Shashi Lena Jikaro Gojubi, Murido Piawini Wari, Tizangoro, Shasa Drega, Matibabu, Inwago Taikanyan Adwa, Sajo Tumia Mita Yakanaja, Sayobi Piala, Saliyama Tibari, Matina Bimele, Sabani Pitaja, Pama Matana no Babu, Leia Piajibo, and Yuji Yuta Barori, Timitami Babe, Yasa Drega, Ea Alojine, Pito City Barori, Ea Tatanga Shire, Tatine, Pimuko, Jijang Shija, Wien Tali Bari, Pimuko, Asomakanine, Inwabi, Mikanga, Ea Tono Shire, Mitako, Kukamu, Selo Kebime, Ea Timare, Yasa Dre Tadi, Timo Tingo, Kala Yabari, Erina Maro, Wien Tare, Pimuko, Apapaka, Takai Barori, Jami me, Leia Pianci, Senedita, Piense Murita, Jasa Drea Derica, Pimio Yoko, Pau, Mapau Mabu, Yoyo Piabashi, Tongtao Tamia, Taguimiago, Alu Pieto, Lazare, Montadriga, Limia Tane, Amyane, Laule Sare, Lenadine, Timo Kayadalu, Eri Lenadigo, Topiaga, Yoyo Ni Yashidu, Jeme Nenge Gole, Simi Umia, Jene, Indre, Puelia Girigo, Apube Lantabiro, Nyo Girigo, Tonga, Takai Kebari, Yasatria Teddy, Attendi Takai Bimele, Paluma Matupa Naime, Mimi City Rita, Atasho Miala Gebari, Tata Yasatrika, Puha Pianlai Bari, Mataito Bene, Huyenga, Murima, Nepia Ia Mashiroma, a letgo they met Puaba, a medicale, Pimio Dima, Chicago, Mashiro Babu. Nasomaro, Puenune, Taunrigo, Saniare, Tinigurama, Shawni Gebabi, Tabi me, Leia Piantiga, and Yemaka, a dubbing, Tiziro, Naso Tinti, Takai Tame, look, can you tagebari? Eriti Mabe, Piemi Kanga, Ea Kondatanshi, Dene, Pimuko, Goran Sinla Gebari, Yasatri Tiro, Demurigo, Koga, Daimilo, Somilo, Lumiro Muro, a Metting, a Sashi, a Metriga, Sonya, Piobi Mele, The main say, Pietabine, Pojo, sorry, Tamuriga,
အင်းအားဖြစ်တဲ့ဘင်းရင်တော့အနိုင်တိုင်းနိုင်ပါမယ်လို့ဆိုပါတယ်အဲ့ဒီတမိုးရီရဲ့စကားကိုနားယောင်သွားတဲ့ရာဇာတွေကလူသူလက်နဲ့ဖြစ်တဲ့ကပြင်းမြုတ်ကိုဆက်လက်တိုက်စီခဲ့ပါတယ်အဲ့ဒီလိုတိုက်ပြင်းမယ်လေလက်ရပြန်ကြီးရဲ့အစီမံတွေကိုမကြောက်နိုင်တဲ့အပြင်စစ်ကိုရှောက်လာတဲ့ဘင်းရင်မိကောင်တည်းရဲ့ချေမုံကျင်းကိုခံလိုက်ရပါတယ် အဲ့ဒီတိုက်ပွဲမှာစကလက်ရပြန်ကြီးနာမည်ကြီးကခံစစ်ပြူဟာကြံ့ညင်သူတိစားပြန်ကြီးဆိုပြီးပြောစမဲ့ပြူကြီးခံရပါတယ်အဲ့ဒီချိန်ကစပြီးဟန်နာရီတက်တွေကပြင်းမြုတ်ကိုမကြက်စီဝင်တော့ဘဲနောက်ခဏနှစ်အကြာမှဒုတိယအကြိမ်ထပ်မံတိုက်ခိုက်ပြန်ပါတယ်ပထမအကြိမ်ကလေးကအတွေ့အကြုံရှိထားတဲ့လက်ရပြန်ကြီးကပုံမှုပြင်ဆင်မှုတွေကိုပြုလုပ်ထားခဲ့ပါတယ်ရိတ်ခါပြဿနာအတွက်လဲလာပေါင်းများစ
ပြင်းပြပပလဲမှာတနန်စီညတဘူစီစီထထထတားလို့စနစ်တကျပြန်လဲတိုက်ခိုက်ခဲ့တဲ့အတွက်ပါဟန်နာရီတမ်းများမျိုးရင်းသွေးဝင်ရမပြောနဲ့မျိုးရိုးနာပြီမကန်နိုင်ပါဘူးတလောက်ကွဲကြပြင်းပြထထတိုက်ခိုက်ခဲ့ပြီမဲ့လဲလက်ရပြန်ကြည့်ရဲ့အစီမံတွေကိုတော့မကြော်ပြနိုင်ခဲ့ပါဘူးအဲ့ဒီချိန်မှာပဲဂျိုဒီယာတို့ကမော်တမာကိုလာရောက်တိုက်ခိုက်တာကြောင့်ရာစာဒရိတ်ကတားတော်ပညာပသိန်ကိုတမ်းမှုကိုရ
ပြည်မျိုးကိုဆက်လက်လှုပ်ချမ်းပါမိမယ်အခြေအနေမထူးကြပဲရဲမဲ့တွေကြာဆုံးလာတာအဖက်တွေမှာရီအဲ့ဒီအချိန်တွင်မှာပဲဘရင်မိခောင်နဲ့မင်းရဲ့ကြော်စွာရဲ့တက်တွေကပြည်မျိုးကိုချီတက်လာကပညာပဒင်ရဲ့တက်တွေကိုပြင်းထန်စွာနဲ့တိုက်ခိုက်ပါရော်ရီရိုလီယာရိုကိုစစ်နိုင်မီပြန်လာတဲ့ရာစာဒရိတ်ကလည်းစင်ရတသိန်းနဲ့တားတော်ပညာပဒင်ကိုကူဖို့ပြည်မျိုးကိုထမှန်ချီတက်လာပြန်မာရီ အင်းဝတန်းနဲ့ဟန်နာရီတက်တွေရင်ဆိုင်နေစဉ်တွင်မှာပဲရာစာဒရိတ်ကကြီးမားတဲ့ဆုံးရှုံးမှုများစွာကိုရင်ဆိုင်ခဲ့ရပါတယ်။လယုံတစ်ဖက်လိုအားထားခဲ့ရတဲ့စစ်သူကြီးတမိန်ပြက်စမကျမ်းပါလို့ကွယ်လွန်သွားသလိုအားအထားရဆုံးသူရဲကောင်လက်ကွန်းအင်ကလည်းမင်းရဲ့ကျော်စွာရဲ့ပြည့်ရဲ့ကြောင့်လှိလီစဉ်တစဉ်ရှင်တိုက်ကကြာဆုံးသွားတဲ့အပြင်တမန်ဖြစ်သူသူရဲကောင်တမိန်ဘယံကလည်းအပန်းခံလာရ
ဒီနေ့ကျွန်တော်တို့ရဲ့ဟန်နာရီတမ်းများအရှင်းနေကြရတာကလက်ရပြန်စီရဲ့အစီအမံများကြောင့်ပဲဖြစ်ပါတယ်။အဒီလိုအောင်မွေးလေးလေးရယူခဲ့တဲ့သူရဲ့ကောင်းလက်ရပြန်စီဟာမုံမျိုးတွေကိုတိုက်ခိုက်သေးမှရင်တလားမျိုးတိုက်ပွဲမှာရန်သူရဲ့မျှချက်ကြောင့်မြင့်တက်မှာပဲကြဆုံးခဲ့ရပါတယ်။ပရိသတ်များရှင်ဒီနေ့မှဒီစပီကာရဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးခဲ့ကြရတယ်။ပရိသတ်
င် Facebook page လေးဖြစ်တဲ့ဗမာစံပြ TV channel လေးကိုလည်း like နဲ့ share လေးလုပ်ပြီးတော့အပိထားကြပါအောင်ရှင်ဗမာစံပြပရိသတ်များအားလုံးပဲကြိုရှင်စရာကောင်းတဲ့ချိန်လေးဖြစ်ပါသေးရှင်